စကတ်တူတူလေးနဲ့စေကျော်တက်လီလိုမျိုးလပတင်တင်ရဲ့အစီအစဉ်တစ္ဆတ်သူသဇင်ွယ်ဝင်ဆယ်လီပေါပရိသတ်ကြီးအားလုံးမဲ့မင်္ဂလာပါခင်ဗျာအစီအစဉ်တစ္ဆတ်သူသဇင်ွယ်ဝင်ကတော့ချိုမီလာတဲ့အတန်ကာလနဲ့တူတူအစီအစဉ်တစ္ဆတ်မှုတွေမှာလည်းပရိသတ်တွေကိုဆွဲဆောင်နိုင်ပြီးတော့အကောင်းဆုံးတင်ဆက်နိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်ကြီးတွေရဲ့အားပေးမှုတွေကိုရရှိထားတဲ့အစီအစဉ
အလားတဘုံတွေရိုက်ကူးပြီးတော့ဘွားကိုအေးကြံတတရရဖြတ်တန်းနေပါတယ်အခုဒီကမှာဆိုရင်တော့အစီအစီတစ်ဆက်သူတစဉ်ရောကစကတ်တူတူလေးနဲ့ဆဲချောတက်လီလိုမျိုးလှပတီးတင်နေတဲ့သူမရဲ့ပုံလေးတွေကိုအခုလိုမျိုးတင်ဆက်ပေးလာခဲ့ပါတယ်။သူမရဲ့ Instagram အကောင့်မှာရေးသားဖော်ပြထားတာကိုတွေ့ရှိရပါတယ်။ဟုတ်ကဲ့ပါအဆုံးထိကြည့်ရှုပေးကြရဲ့ပရိသတ်ကြီးကိုကျေးဇူးအထူးပဲတင်ရှိပါတယ်။အနုပညာသတင်းလေးတွေကိုပေါ့ပေါ့ပေါ့ပါလေးကြည့်ချင်တော့ Celepop Channel ကို Subscribe လေးနေကဖို့မမေ့နဲ့နော်။